လောက်တာရလိုက် မောင်တော်ကအတင်းခေါ်လို့တာနှမတော်လေးကလမ်းလျှောက်ထွက်လာတာနှမတော်ကလေသိပ်ပြီးလှုပ်ရှားနေတာမဟုတ်ဘူးဗျာပြီးတော့အခုလေပိုက်ထင်းမှာနာကျင်တူတူပဲဗျာ နှမတော်ရဲ့ လူကြီးတွေရဲ့အတွေ့အကြုံတွေကိုပြောပြခဲ့ဆိုပြခဲ့လို့မောင်တော်ကအဲ့ဒါတွေကိုသိပြီးတော့နှမတော်ကိုလမ်းလျှောက်ဖို့ခေါ်လာတာဗောနှမတော် ဘာဖြစ်နေလဲဗျာ ဒီလိုနှမတော်ရဲ့မွေးဖွားခံပြီးမှလမ်းများများလျှောက်ပြီးလို့ရှိရင်မွေးဖွားတယ်ငယ်ကူတယ်တဲ့ ဟုတ်ကဲ့လေအဖြစ်တင်လိုက်တာမောင်တော်ကလည်း အဖြစ်သေးရတာဗောနှမတော်ရဲ့အဖြစ်သေးရတာဗောထီးမွေနမ်းမွေဆက်ခံမယ်မောင်တော်ရဲ့ရင်သွေးတော်လေးကိုမောင်တော်ကအဖြစ်သေးရတာဗောနှမတော်က Echo. Bodo. Echo. Dilla. Echo. Tango. Echo. Bodo. Echo. Dilla. Echo. Tango.